Me inquire about Mosa di what song le yo no season me ya ro designer comment ta san bo makeup ne sapin ne lou pe ya ro di makeup di jama ne mo no tharu ya Mosa o lou pe ye a chain ma ai ni twa de sa myama nai ngan di national costume wo ko sa pyu bi twa ma bo kwa miss universe myama le phit de nai ngan daga miss de le shi ye so a Mosa do ba wo ma le sa tai min ja de ai chain ma myama san san phit ya me yoy yoy yin yin phit ya me bo no a ro Mosa ga myama lo wo me pan ni pan me bo no a lo myo pyo ai ni ya le ba ma a shou sha ma pa au pi yin taw sain me swae tha ya bo no အဲ့လိုမျိုးပုံစံသွားမယ်အဲ့မှာ post ကိုပြန်တင်တဲ့အခါမှာလည်းမိုးစက်ပြချင်တာကတော့ဒီမျိုးသမီးတွေကိုအားတစ်ခုပေါ့နော်အဲ့လိုမျိုးရင်းရင်းပြသားမှုနဲ့ခံယူချက်နဲ့ဒါလေးတွေကိုပြောပြောမလဲကိုယ်ထင်တာမြင်တာလေးရေးပြီးတော့ပေါ့နော်အားပေးချင်တဲ့စိတ်နဲ့ရေးလိုက်တာပါဟုတ်နိုင်ပြောရင်တော့မိန်းလေးတွေကဟိုဘာပဲဖြစ်ကြောက်တတ်ကြတယ်မိုးဆက်စုံငယ်မှာအရင်ကြောက်တယ်ဒါပေမဲ့အဲ့ကြောက်တဲ့ဟာတွေကိုတဖြည်းဖြည်းနဲ့ fight ပြီးယူရတာပေါ့နော်လူကတကယ်တော့ကိုကြောက်တဲ့အရာတစ်ခုကိုကိုတစ်ခါဖျက်ကြော်ပြီးလို့ရှိရင်ကိုကအဲ့ဟာနဲ့ဘယ်တော့မှမတူတော့ဘူးကို challenge အမြဲလောက်ရမယ်တခါလေးကိုယုံကြည်ရယ်ခံယူချက်တစ်ခုဆိုတာကလည်းဘယ်လိုပြောမလဲတဖြည်းဖြည်းနဲ့တိဆောက်ရတာပေါ့နော်ဟိုတခါလေးလည်းပြောင်းပြောင်းသွားနိုင်တယ်ကိုမှားတာရှိရင်တော့ပြင်ပြင်းသွားရတာဒါပေမဲ့ဒီခံယူချက်တစ်ခုမရှိဘူးဆိုလို့ရှိရင်လည်းလူကအတွေးခေါ်တစ်ခုမပေါ်ထွက်လာဘူးပေါ့နော်အဲ့တော့ဒါတွေအကုန်လုံးကဆက်ဆက်မှုရှိနေတဲ့အတွက်တစ်ခုပြီးမှတစ်ခုလှုပ်သွားမှဟိုဖြည်းဖြည်းချင်းစီရောက်ရှိသွားမှဖြစ်ပါတယ်ဟုတ်ကတော့ကိုယုံကြည်ချက်ကိုခံယူချက်ကိုကိုဘလောက်ထိယုံကြည်လဲပေါ့ပဲမူတည်မယ်ထင်တယ်။ဥပမာအဖြစ်တချို့အရန်ကြောက်တဲ့အမျိုးသမီးတယောက်ကရုပ်တရက်ကြီးပြောင်းလဲသွားတာရှိတယ်။သူ့ဘဝမှာ changes တခုပေါ်လာနိုင်တယ်ပေါ့နော်။ဒါမှမဟုတ်သူတရားရောက်ကိုကာကွယ်ခြင်းနဲ့သူတခုခုကိုလှုပ်ပေးခြင်းစိတ်ပေါက်သွားတယ်။ဒီ motivation အထက်က passion ပေါ့။ဒီဟာကအရန် strong ဖြစ်လာရဲဆိုလို့ရှိရင်ဒီမျိုးသမီးကရရင်ပြတ်သားလာတာပဲ။ဒါပေမဲ့အဲ့ရရင်ပြတ်သားတာရဲ့အနောက်မှာဟိုဘယ်လိုပြောမလဲ။ခံယူချက်တခုကတော့မှန်ကန်နေဖို့လိုတာပေါ့။ဒါမှမဟုတ်ဆိုရင်လည်းလမ်းကမှားသွားတတ်အောင်ပေါ့။ရင်ရင်ပြတ်သားတယ်လို့ပြောလို့မိုးစက်အရင်ရင်ရင်နေတဲ့လူတော့မဟုတ်ပါဘူး။ဒါပေမဲ့တချို့နေရာတွေမှာတော့ရင်ရင်တင့်နေထင်တော့မိုးစက်ရင်ရင်ပါတယ်။ပြတ်သားတင့်နေထင်တော့ပြက်ကိုပြတ်သားရမှာပေါ့နော်။ဒီလိုမျိုးပိုင်းနေရာကကို train လောက်ရတာပါ။ဒီလိုမျိုး train လောက်ခြင်းရင်းနဲ့ကွာတဖြည်းဖြည်းနဲ့ကိုဘာဘလိုမျိုးကိုကဘလိုမျိုးလူလဲဆိုတာကိုပြန်ပြီးတော့သိလာပါလိမ့်မယ်။ဒါလေတချို့ဆိုရင်ကိုဘသူဘလိုလူလဲကိုမသိဘူး။ကိုဘယ်မှာရက်တီရမှန်းကိုမသိဘူး။ကိုရက်တီချက်ကအရင်ရေးကြည့်ပါလေ။ကိုရက်တီချက်ကိုခိုင်ခိုင်မာမာနဲ့မြင်ပြီးတော့ယုံကြည်ဖို့လိုအပ်ပါတယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ပါ။ကျေးဇူးပါ။ဟုတ်ကဲ့ပါ။ကျေးဇူးပါ။